ဆာလံချံအခန်းကြီး59ဒါဝိဒ်သည်ဥမင်၌ရှောလူထံမှထွက်ပြေးသောအခါဆက်ဆိုသောဆာလံခန်းငယ်1မှ4အိုးဖျားသခင်အကျွန်ုပ်ကိုတနာတော်မူပါတနာတော်မူပါဘေးမလွန်မီတိုင်အောင်အကျွန်ုပ်၏ဝိညာဉ်သည်ကိုရော့ကိုခိုးလုံးပါ၏အတောင်တော်အရိပ်၌ခိုးလုံးပါ၏ငါသည်အမြင့်ဆုံးသောဖျားသခင်ငါအမှုကိုပြည့်စည်စေတော်မူသောဖျားသခင်ကိုအော်ဟစ်မိကောင်းကင်ကလက်တော်ကိုဆန့်တော်မူမိငါကိုကိုက်ဆန်းအံ့သောသူကိုအရှက်ခွဲသဖြင့်ငါကိုကယ်တင်တော်မူမိဂုဏတော်နှင့်တစ္ဆာတော်ကိုဖျားသခင်စေလွတ်တော်မူမိငါဝိညာဉ်သည်ရှင်သေစုထဲမှနေရ၏ဒေါသမီးလောင်လျက်ရှိသောလူသားတို့တွင်ငါအေးရ၏သူတို့တွားတို့သည်လှန်နှင့်မြားဖြစ်ကြ၏သူတို့ရှာသည်လည်းထက်သောတန်လျက်ဖြစ်၏အငယ်ငါမ7အိုဖျားသခင်ကောင်းကင်မြင့်သည့်ထက်ကိုတော်ကြီးမြင့်တော်မူစေတည်းမြေကြီးတစ်ပင်လုံးကိုဘုံတော်လွှမ်းမိုးပါစေတည်းသူတို့သည်ငါတွားရလမ်း၌ကြော့ခွင်းကိုပြင်ဆင်ကြပြီငါဝိညာဉ်သည်နှိမ့်ချလျက်ရှိ၏ငါရှိ၌တွင်းကိုတူးကြပြီးမှကိုယ်တူသောတွင်တဲ့သို့ကိုကြကြပြီ။အိုးဖျားသခင်အကျွန်ုပ်နှလုံးသည်တည်ကြည်ပါ၏။အကျွန်ုပ်နှလုံးသည်တည်ကြည်ပါ၏။တည်ခြင်းဆိုပါမည်။ချီးမွမ်းထောမနာပြုပါမည်။အိုးငါဝိညာဉ်နိုးလော့။တရောနှင့်စောင်းတို့နိုးကြလော့။ငါလည်းစောစောနိုးမည်။အိုးထာဝရဖျားပရိသတ်အလယ်၌ကိုရော့ကိုချီးမွမ်းပါမည်။လူမျိုးတို့တွင်ကိုရော့အားထောမနာတည်ခြင်းဆိုပါမည်အကြောင်းမူကားဂုဏတော်သည်ကောင်းကင်သို့၎င်းတစ္ဆာတော်သည်မိုးတိမ်သို့၎င်းမိပါ၏အိုးဖျားသခင်ကောင်းကင်မြင့်သည့်ထက်ကိုရော့ကြီးမြင့်တော်မူစေတည်းမြေကြီးတွင်လုံးကိုဘုံတော်လွှမ်းမိုးပါစေတည်း